မင်္ဂလာပါခင်ဗျာ ARD ရဲ့ Editor စကားဝိုင်းကနေကြိုဆိုပါရစေဒီတစ်ပတ်ကျွန်တော်တို့ဆွေးနွေးကြမယ့်အကြောင်းအရာကအခုဇန်နဝါရီလကုန်အာဏာသိမ်းစစ်ကောင်စီရဲ့တရားဝင်သက်တမ်းနောက်ထပ်6လပြည့်ပြန်ပြီမို့စစ်ကောင်ဆောင်မင်းအောင်လှိုင်ဗာဆက်လုပ်မလဲဆိုတာပါကျွန်တော်က Editor ရဲနေပါကျွန်တော်နဲ့တူ ARD Editor ချုပ်ကိုအောင်စောပါဝင်ဆွေးနွေးသွားမှာပါမင်္ဂလာပါကိုအောင်စောခင်ဗျာမင်္ဂလာပါဘယ်ရည်ကွန်ဆိုအခုဇန်နဝါရီလကုန်ဆိုလို့ရှိရင်စစ်ကောင်စီတက်တန်း6လတစ်ကြိမ်တိုးနေတာပေါ့နော်အခုကတော့နောက်တစ်ကြိမ်ထပ်တိုးမဲ့အချိန်ရောက်လာပြန်ပြီပေါ့ဆိုတော့ဒါမဲ့ပြီးခဲ့တဲ့6လကိုကြည့်မယ်ဆိုလို့ရှိရင်ဟာလားစစ်ကောင်စီရဲ့ထိန်းချုပ်နယ်မြေကကျုံသွားပြီးတော့ဟာလားရှမ်းမြောက်တို့ရခိုင်တို့မှာဆိုလို့ရှိရင်စစ်ရှုံးနေတာဆိုတော့ဒီလိုမျိုးစစ်ရှုံးနေတဲ့အခြေအနေမှာနောက်ထပ်6လထပ်တိုးမဲ့အနေအထားကိုကိုအောင်စောဘယ်လိုသုံးသပ်ချင်လဲဗျဟုတ်ကျွန်တော်သုံးသပ်တာတစ်မျိုးပေါ့နော်ဒါပေမဲ့ကျွန်တော်မြေပြင်မှာဖြစ်နေတဲ့အနေအထားကိုကြည့်မယ်ဆိုရင်တော့ကျွန်တော်တို့အနေအထား၃မျိုးသွားတွေ့ရတယ်အဲ၃မျိုးကိုမပြောခင်မှာကျွန်တော်အဓိကပြောချင်တာကတော့ကျွန်တော်တို့စီမှာကတော့ဒီလို6လသက်တမ်းတိုးကန်ဒီအချိန်တိုင်းမှာ rumors တွေကောလာလာတွေ verify လုပ်လို့မရတဲ့သတင်းတွေထွက်လေရှိပါတယ်အဲ့တော့အစိုးရတစ်ဖွဲ့မှာလားဗိုလ်ချုပ်ကြီးမင်းအောင်လှိုင်နှုတ်ထွက်မှာလားဘာတွေဖြစ်မလဲဘာတွေဖြစ်လာနိုင်တယ်လဲဆိုတဲ့မေးခွန်းတွေရှိပါတယ်တကယ်ပြန်ကြည့်တဲ့အခါမှာတော့စစ်ကောင်စီအနေနဲ့6လသက်တမ်းကိုတိုးသွားတာပဲကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဆိုတော့အခုလဲဆိုရင်တိုးမှလားမတိုးဘူးလားဘာဖြစ်နိုင်တယ်လဲဆိုတဲ့မေးခွန်းတွေကျွန်တော်တို့ရန်ကုန်မှာရိုက်ခတ်တယ်နေပြည်တော်မှာရိုက်ခတ်ကြတယ်ပြည်တွင်းပြည်ပမှာရိုက်ခတ်ကြတယ်ဒီမေးခွန်းတွေရှိပါတယ်ဒါပေမဲ့ပြောမယ်ဆိုရင်တော့အတုတွေ fake တွေရောင်းတဲ့ဆိုင်နေဈေးတန်းတွေကိုကျွန်တော်တို့ကသွားပြီးတော့ဈေးဝယ်တဲ့သူကနေပြီးဒီဆိုင်မှာအစ်စ်ရှိလားလို့ဆိုတဲ့မေးခွန်းသွားမေးသလိုဖြစ်နေတာပေါ့မှန်မှန်သူကအတုပဲရောင်းတာပေါ့ဆိုတော့အဲ့တော့ကျွန်တော်ပြောချင်တာ scenario 3ခုရှိမှတင်တယ်နံပါတ်1ကတော့အရင်လိုပဲ6လသက်တမ်းအောင်တိုးတာပဲဘာမှပြောင်းလဲမရှိဘူးနံပါတ်2ကတော့ cabinet reshuffle ပေါ့နော်ပြောင်းလဲလုပ်နိုင်တယ်ပေါ့မင်းကြီးရာထူးကို तू ကစွန့်လွတ်မလားအဲ့ဒီနေရာကိုဗိုလ်ချုပ်ကြီးတရောင်ဆန်းနဲ့ဗိုလ်ချုပ်ကြီးမြတ်ထုံးကိုပေးမလားဆိုတော့ကောလာဟလာတွေလည်းထွက်နေတာရှိပါတယ်အဲ့တော့ तू ကတော့ဟိုးရင်ခက်ကလိုပဲဗိုလ်ချုပ်မူကြီးတန်းရွှေခက်ကလိုပဲဟလာထိပ်ပိုင်းဥက္ကဋ္ဌရာထူးကိုယူမယ်ပြီးတော့ CNC လို့ခေါ်တဲ့တပ်မတော်ကာကွယ်ရေးချုပ်ရာထူးဆက်ယူမယ်ပေါ့ဆိုတော့ဒါလည်းအပြောင်းလဲရှိမှာမဟုတ်ဘူး administration ရောတက်ကိုရော तू ကစက်ကင်ထားမှာဖြစ်တယ်ဒါပေမဲ့ဝင်ချုပ်ရာထူးတော့ relief လုပ်ပြီးတော့တခြား delegate လုပ်တယ်ပေါ့တာဝန်ခေါ်ရပေးရတယ်ပေါ့နော်အဲ့လိုမျိုးလုပ်လို့ရတယ်ပေါ့ဒါ scenario 2 scenario 3ကတော့ပါလဲဆိုတော့အခုအားလုံးပြောနေကြတယ်ဟာလာဂျာပြက်အစိုးရ interim government တို့အဲ့လိုမျိုးတွေကိုဖွဲ့မယ်ပေါ့ဖွဲ့တဲ့အခါမှာလဲလူယိုသေးရှင်ယိုသေးဖြစ်တဲ့သူတွေနိုင်ငံရေးသမားတွေပါမလားဆိုတဲ့အတွေ့ပေါ့ rumors ပေါ့နော်အဲ့လို rumors တွေရှိတာပေါ့နော်ဆိုတော့ဒီအတန်နေရာလဲကျွန်တော်တို့အရင်တော့ကြားခဲ့ပြီးသားဖြစ်တယ်ဒါကတော့မဖြစ်နိုင်ဆုံးလို့ကျွန်တော်တော့ထင်တယ် cabinet reshuffle လုပ်ပြီးတော့6လသက်တမ်းတိုးတာမျိုးကပိုပြီးဖြစ်နိုင်တယ်လို့တော့ကျွန်တော်ကတော့ထင်တယ်ဒါပေမဲ့ခုနကိုရဲနီပြောသွားလို့ပဲအတိုင်းပြည်တော့ကြောက်ထဲကိုကြာနေပြီကြောက်ထဲကိုကြာဖို့လက်လုံးလိုတဲ့အချိန်တွေမှာမဟုတ်တော့ကြောက်ထဲကိုကြာနေတာကိုကျွန်တော်တို့မြင်နေရတယ်ပေါ့အဲ့တော့6လသက်တမ်းတိုးမယ်ဆိုရင်လည်းခုနကိုရဲနီကိုကျွန်တော်ပြောခဲ့သလိုပဲဟလာကာလုံစီဝေးခေါ်ရမယ်ကာလုံစီဝေးမှာသူတို့တက်မှာလဲဒါကိုဘယ်လို approve လုပ်မှာလဲအခု2008ကိုစိတ်တိုင်းကြဆွဲထားတဲ့သူတွေကိုယ်တိုင်က2008ကိုပြန်ဖောက်ဖျက်ပြီးတော့ဟလာတက်တန်းတိုးခဲ့တာ3နှစ်ပြည့်တော့မှာဖြစ်တယ်ဆိုတော့အခုဆိုရင်လည်းယာယီသမရယာယီယူထားတဲ့ဦးမြင့်ဆွေကအသေးအံဖြစ်နေတယ်ဆိုတဲ့သတင်းထွက်လာတာဖြစ်ပါတယ်ဆိုတော့6လတက်တန်းကိုတိုးမယ်ဆိုရင်တော့ကာလုံအစည်းအဝေးကိုခေါ်မှာဖြစ်ပါတယ်ဒီမေးခွန်းတော့ဆုံးပြန်ဖြေချင်တာကတော့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ရဲ့ပြဿနာပါလဲလို့ပြန်ကြည့်မယ်ဆိုရင်ကျွန်တော်မြင်တာကတော့ self denial လို့ခေါ်တာပေါ့ self denial ဆိုတော့လက်ရှိဖြစ်နေတဲ့အနေအထားဖြစ်ရတွေကိုအနေအထားတွေကိုလက်မခံမဲနဲ့မယုံကြည်ပဲနေတဲ့အနေအထားပေါ့ဆိုတော့လက်ရှိအဲ့လိုအနေအထားလို့ကျွန်တော်ကတော့သုံးသပ်ပါတယ်ကိုအောင်စောပြောတဲ့ထဲမှာ self denial ပေါ့ तू ကအဲ့လိုမျိုးခေါင်းမာပြီးတော့ညင်းဆန်လေခုနကအထဲထဲမှာသူ့ရဲ့တက်တဲမှာရောသူ့ကိုထောက်ခံတဲ့လူတွေကရောလူကြိုက်ပိုနဲလာလေအဲ့လိုသဘောမျိုးလို့ကျွန်တော်ကတော့မြင်မိတာပေါ့ဟုတ်တယ်လေဆိုတော့အချက်လက်ရကြည့်မယ်ဆိုရင်လည်းခုနကဒီမဘာသာဖုံကြီးဟာလားသူတို့နောက်လိုက်တွေပဲသူတို့ကိုယ်တိုင်ကမင်းအောင်လိုင်းစင်းပေးပါဆိုတော့တောင်းဆို
ကန်တွေထွက်လာတာဆိုတဲ့အခါမှာကြတော့ကိုအောင်စောအဲ့သူတို့အချင်းချင်းအာဏာသိမ်းမဲ့အနေအထားမျိုးကိုမြင်မိလား အာဏာပြန်သိမ်းနိုင်သလားသူ့ကိုဖြုတ်ချမလားဆိုတော့မေးခွန်းနေရတော့လွန်ခဲ့တဲ့နှစ်ထဲကနေစထွက်ခဲ့ကြတာပေါ့။ဘာကြောင့်လဲဆိုတော့တိုင်းပြည်ရဲ့အခြေအနေကပိုပြီးဆိုးရွားလာတဲ့အနေအထားနဲ့အတူဒီကောင်းဆောင်ကိုဘယ်သူကအာဏာပြန်သိမ်းနိုင်မလဲ။အာဏာပြန်သိမ်းတဲ့အခါကျရင်အာဏာသိမ်းမဲ့သူကသူ့တဲ့ပိုဆိုးမလားသူ့တဲ့ပိုကောင်းမလားဆိုတော့မေးခွန်းနေရှိတာပေါ့နော်။ဘယ်လိုထင်လဲကျွန်တော်မြင်တာတော့ပိုဆိုးတဲ့သူကပဲအာဏာသိမ်းမဲ့ထင်ပါတယ်။သူ့ဘေးနားမှာလည်းအရေးရှင်းရှိတဲ့သူတွေဝိုင်းရံနေတဲ့အနေအထားမရှိပါဘူး။ဗိုလ်ချုပ်မူကြီးဟောင်းဦးသန်းရွှေလက်ထက်မှာတော့မှသူ့နားမှာဟာလာအရေးရှင်းတစ်စိတ်တစ်ပိုင်းရှိတဲ့တန်ဖိုးတချို့ရှိတယ်ဆိုတော့အထွေးခေါ်တွေရှိကြတာဖြစ်ပါတယ်ဆိုတော့ဒီနေ့ဒီချိန်မှာတော့ဒီဗိုလ်ချုပ်ကြီးမင်းအောင်လှိုင်ရဲ့အဘေးမှာ competent ဖြစ်တဲ့သူတွေမရှိဘူးဟာလာဒါကြောင့်လဲသူ့အခုမီဒီယာတွေမှာရောသူ့ကိုထောက်ခံတဲ့သူတွေရဲ့အစားပြောနေတာ completely incompetent ဖြစ်တယ်ဆိုတာလုံးဝအရေးရှင်းမရှိတဲ့သူတယောက်ဖြစ်တယ်လို့ပြောတာပေါ့နော်ဒါဒေါ်စင်ရေးရဲ့ထုတ်တဲ့ product တစ်ခုပဲပေါ့နော်အဲ့တော့ခုနပြန်ကောက်မယ်ဆိုရင်တော့တိုင်းပြည်ရဲ့အနေထားအကြောက်ထဲကိုကြားနေတဲ့အနေထားဖြစ်တယ်လက်နက်ကင်တွေရဲ့ပဋိပက္ခတွေတိုက်ပွဲတွေကပို့ပြီးတော့ပြန့်နှံ့လာတာကျွန်တော်တွေ့ရတယ်အခုဒီကျွန်တော်တို့စကားပြောနေတဲ့အချိန်မှာပဲရှမ်းပြည်တောင်ပိုင်းကိုလက်နက်ကင်ပဋိပက္ခတွေစစ်ပွဲတွေကူးစက်တဲ့လက္ခဏာတွေကျွန်တော်တို့စပြီးတွေ့ရတာဖြစ်ပါတယ်မန္တလေးရန်ကုန်တောင်ကြီးတို့ဒေသတွေမှာအဲ့ဒီဒေသစစ်ရှောင်းတွေကျွန်တော်တို့စစ်ပြေးတဲ့သူတွေပို့ပြီးတော့ရွှေ့လာတာကိုကျွန်တော်တို့တွေ့ရတယ်ခုနဒါအပြင်ပြီးခဲ့တဲ့6လတက်တန်းတိုးတဲ့အချိန်မှာပဲစစ်ကောင်စီဗိုလ်ချုပ်ကြီးမင်းအောင်လှိုင်ရဲ့ချုပ်ကင်မှုအနေထားပို့ပြီးတော့ကြုံလာတယ် shrink ဖြစ်လာတာကျွန်တော်တို့တွေ့ရတယ်ဆိုတော့တက်ထိုင်းမှာပြန်ကြည့်မယ်ဆိုတက်ထိုင်းမှာဆိုရင်လည်းလက်နက်ချအလံဖြူထောင်တဲ့ကိစ္စကတက်ထိုင်းမှာအကြီးကျယ်ကြဲရိုက်နေတာကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဆိုတော့တက်ကောင်းဆောင်တွေထဲမှာရောကွဲပြဲတွေရှိနေလားဆိုတော့ကွဲပြဲတွေရှိနေတယ်သဘောမတူညီမှုတွေရှိနေတယ်ဒါကြောင့်လဲသူ့ကိုဆင်းခိုင်းတဲ့အတန်တွေထွက်လာတာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဒါပေမဲ့သူဟောဆင်းပါလားသူ့အာဏာပြန်သိမ်းမဲ့အုပ်စုဟောတကယ်အာဏာပြန်သိမ်းတယ်ဆိုတာတိုင်းပြည်အတွက်ပြည်သူလူထုတွေသိမ်းတာလားဒါမှမဟုတ်သူ့ကိုထိမ့်မရမယ်တို့တွေတက်ပြီးတော့တိုင်းပြည်ချင်းတို့ထိမ့်မရမယ်ဆိုတဲ့အမြင်နဲ့သိမ်းပါလားဒါပေမဲ့တိုင်းပြည်ကောင်းကျိုးတွေသိမ်းပါလားဆိုတာလည်းရှိသေးတာဟုတ်တယ်မလားအဲ့တော့ internet coup ဆိုတဲ့စကားတွေကတော့ဒါကြောင့်လည်းကျွန်တော်မြင်တာတက်ထဲမှာဒီစစ်ကောင်းဆောင်ရဲ့အရေးချင်းနဲ့ပတ်သက်ပြီးတော့ incompetent ဖြစ်တာနဲ့ပတ်သက်ပြီးတော့အသံတွေထွက်နေတာဖြစ်တယ်သူလူလဲမရမယ်ဒါမှမဟုတ်လည်းတချို့ကတွက်ကြတာရှိတယ်သူကိုယ်သူပဲလဲသွားမလားပေါ့ဒါပေမဲ့အဲ့ဒါကအားလုံးမြင်လို့မရတဲ့အနေအထားတစ်ခုအနေနဲ့သူကိုယ်သူပဲသူထွက်သွားမလားပေါ့အဲ့ဒါမျိုးတွေတော့မျိုးသုံးသပ်ကြတာရှိပါတယ်ထွက်မယ်ဆိုရင်တော့စစ်ကောင်းဆောင်ရောသူဘေးနာအပေါင်းပါတွေရောအားလုံးထွက်မှရမယ်ဆိုတော့အတွေးခေါ်တွေရေးသားမှုတွေလည်းလက်တော်တွေ့နေတာဖြစ်ပါတယ်ကိုအောင်စောပြောတဲ့အတိုင်းဆိုရင် तू ထွက်မဲ့အပေါက်ကရွေးကောက်ပွဲလို့ပြောလို့ရမလားဗျပြောလို့ရတာပေါ့သူကိုယ်တိုင်လည်းရွေးကောက်ပွဲလုပ်မယ်ရည်ပဲပြောနေတာဆိုတဲ့အခါမှာကြာတော့အခုကရွေးကောက်ပွဲရောတကယ်ဖြစ်နိုင်မှာအဲ့ဒါကိုရဲနေကိုကျွန်တော်ပြန်မေးရမှာရွေးကောက်ပွဲဖြစ်နိုင်လားအပြောရမယ်ဆိုရင်တော့ခုနကတော့အဲ့လိုမျိုးရွေးကောက်ပွဲမပြောနဲ့တကောင်စီရင်နဲ့ခုနမဲစီရင်တောင်ကောက်လို့ရပါမလားဆိုတဲ့အခြေအနေဟုတ်တယ်မလားတနိုင်ငံလုံးခုနကတော့အဲ့လိုမျိုးကျွန်တော်တို့ပြောသလိုပဲအုံကြွမှုကကျေပြန့်လာတဲ့ခါမှာကျတော့သူ့ရဲ့အုံကြွမှုဆိုတဲ့အခါမှာလည်းကျွန်တော်တို့ပြောမှာလက်နက်ကင်အုံကြွမှုတော့ကျွန်တော်တို့1988နောက်ပိုင်းမှာတွေ့ရတဲ့အုံကြွမှုမျိုးမဟုတ်ဘူးအဲ့တော့ non violence ဆိုတာရှိခဲ့တယ်ဒေါ်ဆန်းစုကြည်ဆိုတာရှိခဲ့တယ်ဒါပေမဲ့ဒီနေ့ kid generation တွေအပြင်မြောက်ပိုင်းကလက်နက်ကင်အုပ်စုတွေကအစပိုးပေါင်းသွားမိတဲ့အခါမှာတော့ဒီနေ့သူတို့ပြောနေတာလက်နက်ကင်တော်လှန်ရေးနဲ့ပဲလက်နက်ကင်အုံကြွမှပဲဒီစစ်ကောင်စီကိုဒီစစ်တပ်ကိုဖြိုချလို့ရမယ်ဆိုတော့ဟာကတစ်ဖြည်းဖြည်းနဲ့ဒီ foundation ပို့ပြီးတော့ခိုင်လာတာကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်အဲဒါကြောင့်ခုနစစ်ကောင်စီကခုနပြောတဲ့ရွေးကောက်ပွဲဆိုတဲ့ကိစ္စပေါ့မြန်မာစစ်အစိုးရလက်ထက်အဆက်မှာတော့မြန်မာတပ်မတော်ခေါင်းဆောင်တွေဘာလုပ်တယ်လဲဆိုတော့သူကအိမ်မက်မက်တာပဲမြန်မာဆိုရှယ်လစ်လမ်းစဉ်ပါတီကိုထူထောင်မယ်ဆိုတဲ့ကိစ္စမျိုးပေါ့ပြီးတော့ထိကန်ပြေးသွားတဲ့ discipline democracy ပေါ့အဲ့ဒါမျိုးတည်ထောင်မယ်ဆိုတဲ့ဟာမျိုးအခုလိုမျိုး6လနဲ့အာဏာသိမ်းအားလုံးငြိမ်သွားမယ်ဆိုတဲ့ကိစ္စမျိုးရွေးကောက်ပွဲလုပ်မယ်ဆိုတဲ့ကိစ္စမျိုးအဲ့ဒါတွေကတော့အိမ်မက်တွေတကယ်မှာတိုင်းပြည်ကဒီနေ့အတိအချိန်မှာဘယ်လိုအခြေအနေမှာရှိတယ်ဆိုတော့ကျွန်တော်တို့လက်တွေ့မှာမြင်နေရတာဖြစ်ပါတယ်အဲ့တော့ကျွန်တော်ထင်တယ်ရွေးကောက်ပွဲကဒီနှစ်မှလုံးမှာလားနောက်နှစ်မှာလုံးမှာလားပေါ့နော်အဲ့တော့1988အာဏာသိမ်းတော့လေရွေးကောက်ပွဲလုပ်မယ်လို့ကျွန်တော်တို့ပြောခဲ့တယ်ဒါပေမဲ့90မှာလုပ်တဲ့ခါကျမှအဲ့ရွေးကောက်ပွဲအတိမမပြုတ်ခဲ့ဘူးအဲ့ရွေးကောက်ပွဲမပြုတ်အတိမပြုတ်ပဲနဲ့အခြေခံဥပဒေဆွဲပြီးတော့အချိန်ဆွဲကြတာနှစ်ပေါင်း15နှစ်20ထပ်ပြီးကြာခဲ့ပါတယ်
ဆိုတော့ခုနပြောသလိုပေါ့6လတိုးမလားဆိုရင်ကျွန်တော်ပြောချင်တာကတော့6လမဟုတ်ဘူး16နှစ်လည်းသူတို့တိုးမှာပဲ16နှစ်လည်းသူတို့တိုးအောင်မှာပဲတင်း60လည်းရရင်သူတို့တိုးအောင်မှာပဲလို့ကျွန်တော်ကတော့အဲ့လိုပဲထင်ပါတယ်ဆိုတော့အဲ့ဒါဆိုရင်နောက်တက်တန်းတိုးပြီး6လ scenario မြင်ကွင်းကဘယ်လိုမြင်လဲဗျခုနှစ်ရဲ့သားသမီးစိတ်မချမ်းသာမဲ့ကိစ္စပေါ့အဲ့ဒါတော့ဘာကြောင့်လဲဆိုအာနာသိတဲ့ချမ်းနဲ့စပြီးတော့မြန်မာနိုင်ငံတွင်းမှာရောပြည်ပမှာရောပြည်တွင်းမှာရောတန်ပေါင်းများစွာသောပြည်သူလူထုကနေပြီးတော့နေ့တူကစိတ်မချမ်းသာနဲ့မြစ်တာပို့ခဲ့တာလေဟုတ်တယ်မလားဆိုတော့နောက်6လတက်တန်းမှာဘာတွေဖြစ်မလဲကြက်တဲတဲ့နေသားတို့ပို့ပြီးရင်ဆိုင်ဖြတ်တန်းမယ်လို့ကျွန်တော်ထင်တယ်အခုမှအဖြစ်ကျွန်တော်တို့စီးပွားရေးအခြေအနေနဲ့ပတ်သက်လာကျွန်တော်တို့ပို့ပြီးတော့ခက်ခဲတဲ့အနေထားကိုကျွန်တော်တို့အချက်တွေကိုပြည်သူလူထုကခါးစိခံရမယ်လို့ကျွန်တော်အမြင်တယ်နိုင်ငံရေးရအောင်စစ်ရေးရအောင်တန်တမန်ရေးရမှာလဲစစ်ကောင်စီအနေနဲ့ကခုနပြောတဲ့အချက်တွေကိုကြုံတွေ့ရမယ်လို့ကျွန်တော်ဖြတ်တန်းရမယ်လို့ကျွန်တော်ထင်တယ်အဲ့တော့ကျွန်တော်ပြောခဲ့တဲ့ self denial ဆိုတဲ့ကိစ္စပေါ့နောက်3လအတွင်းမှာ तू ကတကယ်အခြေအနေမှန်ကိုသိသွားမှာလားသိနေပြီလားအဲ့ကြရင်အဲ့အခြေအနေတခုရောက်တော့မယ်လို့ကျွန်တော်ကတော့ထင်တယ်အဲ့တော့ကျွန်တော်တို့အပြင်ရောအထက်ရောသုံးသပ်နေကြ tipping point ဆိုတဲ့အနေအထားတခုရောက်သွားနိုင်တယ်လို့တော့ကျွန်တော်အဲ့လိုပဲသုံးသပ်ချင်ပါတယ်ကိုရည်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုအောင်စောခင်ဗျာကျေးဇူးတင်ပါတယ်ကိုရည်ကျေးဇူးတင်ပါတယ်ဒီညငါးတာနိုင်ငါးတာဝယ်တာဒီနိုင်ငါးတာပြန်ပေးရမှာဆိုတော့ရကောင်းတယ်ဘယ်နဲ့ကနေတိပခါတွေတိုက်ပွဲတွေကပို့ပြီးတော့ပြည့်နေတာကျွန်တော်တွေ့ရတယ်အခုဒီကျွန်တော်တို့စကားပြောနေတဲ့အချိန်မှာပဲရှမ်းပြည်တောင်ပိုင်းကိုစားနေတာအဲ့ဒီချက်တွေပြပြအပ်တောင်းဆောင်ပါလိမ့်ဒီပန်းရှိတဲ့တော့ဒီပဲရပြန်တော့တော့